Sophia Education Center မှာကြိုဆိုပါရစေ။ဒီဗီဒီယိုလေးမှာတော့ Grade 12 English Unit 2 Grammar ပိုင်းမှာပါဝင်တဲ့ Relative Pronoun List Relative Pronoun တွေအကြောင်းကိုပြောသွားမှာဖြစ်ပါတယ်။အဲ့တော့ရှေ့ရဗီဒီယိုမှာတော့ Exercise 1နဲ့ 2 နဲ့ကိုကီးလေးတွေနဲ့တစ်ဆင့်ဖြည့်ပြပေးသွားပါပြီ။အဲ့တော့အခုဒီမှာတော့ Channel လေ့ကျင့်ခန်းလေးတွေကိုဆက်ပြီးတော့ပြောသွားမှာဖြစ်ပါတယ်။အဲ့တော့ဒီမှာနံပါတ်3မှာဆိုရင်တော့သူပေးထားတဲ့နေခွန်းလေးကိုတစ်ချက်ပြန်ပြီးတော့ကြည့်ပါမယ်။အဲ့တော့နံပါတ်3ရဲ့မိခွန်းစာကြောင်းလေးမှာဆိုရင်သူကဘာလေးကိုပေးထားလဲဆိုတော့နံပါတ်3က The woman spent the night at her friend's house. Hot flat was bagla ဆိုပြီးတော့ပေးထားတယ်။အဲ့တော့ The woman ကဆိုရင် spent the night ညအိုကိုဆုံးခဲ့တဲ့ at her friend's house.သူမတငယ်ချင်းရဲ့အိမ်မှာညကိုကွန်ဆောင်ခဲ့တဲ့ half flat west bagla သူမရဲ့တိုက်ခန်းမှာဆိုရင်ဘာကွန်ခံရတယ်လို့ပြောထားတယ်အဲ့တော့ဒီစာအကြောင်းလေးနဲ့အကြောင်းကို relative pronoun လေးသုံးပြီးတော့ရေးမယ်ဆိုရင် key လေးတွေအရာ key number 1အရာပေးထားတဲ့ဝါကျတွေနဲ့အနံစာကိုရှာပြီးတော့ဖြုတ်ပေးရမယ်အဲ့တော့ပေးထားတဲ့ဝါကျနှစ်ကြောင်းမှာနံစာလေးကဘာလေးလဲဆိုရင်ဒီမှာ ha ဆိုတဲ့နံစာလေးဖြစ်ပါတယ်အဲ့တော့ဒီဟာဆိုတဲ့နံစာလေးကဟောသူကဒီရှိက The Woman ရဲ့နံစာလေးဖြစ်တဲ့အဲ့တော့ဒီနံစာလေးကိုကြည့်ပြီးတော့မှဘာလေးကိုဆက်ပြီးတော့သုံးရမလဲเนาะဒါလေးကိုဆက်ပြီးစဉ်းစားမယ်ဆိုရင်အဲ့တော့ပိုင်ဆိုင်မှုကိုပြတယ်ပိုင်ဆိုင်မှုကိုပြတဲ့အတွက် Relative Pronoun WHOSA Whose ကိုသုံးပြရမှာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ပိုင်ဆိုင်မှုကိုပြတဲ့နံစာလေးကဟာအဲ့ဒီဟာလေးအစားဟာကိုဖြုတ်ပြီးတော့ဟာအစားဘာလို့သုံးလဲ WHOSE host ကိုသုံးပေးမယ်ဟုတ်ပြီအဲ့တော့ဒီ WHOSE host ဆိုတဲ့ relative pronoun လေးဒီသူ့ရဲ့မူရင်းနဲ့ရဲ့မူလနဲ့ရဲ့နောက်ကရမှာထားမှာဖြစ်တဲ့အတွက်ဒီ the woman ဒီဟာရဲ့မူရင်းနဲ့ဖြစ်တဲ့အတွက်ဒီ whose flat was bagla ဆိုတဲ့relative clause တစ်ခုလုံးကြီးကို the woman ရဲ့နောက်မှာထားပေးရပါမယ်အဲ့တော့ the woman whose flat was bagla spent the night at her friend's house ဆိုပြီးတော့ relative pronoun လေးကိုသုံးပြီးတော့ဝါကျနှစ်ကြောင်းကိုတစ်ကြောင်းနဲ့ဆက်ပြီးရမှာဖြစ်ပါတယ်နောက် number 4က I met an old lady she was 102 years old ဆိုတဲ့အားကြောင်းလေးနှစ်ကြောင်းပေးထားတယ်အဲ့တော့ဒီမှာလည်းပဲပေးထားတဲ့ဝါကျလေးတွေကနံစာကိုရှာပြီးတော့ဖြုတ်ရမယ်ဆိုတော့ဒီမှာနံစာလေးကဘာတွေ့လဲဆိုတော့ she ကိုတွေ့တယ်အဲ့ဒီရှီဘာလုပ်ခဲ့ရမလဲဖြုတ်ခဲ့ရမယ်ဟုတ်ပြီပြီးရင်ရှီရဲ့မူရင်းနံကိုရှာမယ်ဆိုတော့သူမဆိုတာဒီတာဘသူကိုပြောရလဲ an old lady ကိုပြောခြင်းဖြစ်တယ်ဟုတ်ပြီအဲ့ဒါကိုရှာပြီးသွားပြီဆိုရင်မူရင်းနံကိုရှာပြီးသွားပြီဆိုရင်ဒီနံစာလေးရဲ့နေရာမှာ relative pronoun လေးကိုအစားထုတ်ပြီးတော့ရေးမယ်ရှီဆိုတာဒီပြုလုပ်သူ subject ဖြစ်တဲ့အတွက်ပြုလုပ်သူ subject နံစာလေးဖြစ်တဲ့အတွက်သူအစား WHO who လေးကိုအစားထုတ်ပြီးတော့ထည့်ပေးမယ်အဲ့တော့ who ကနေစပြီးတော့နောက်ဆုံးထိ relative clause လေးကိုမူရင်းနဲ့ရဲ့နောက်ကရမှာရေးရမယ်အဲ့တော့ဒီမှာစာကြောင်းလေးရဲ့အစားမှာ I met နဲ့အရင်စတဲ့အတွက် I met an old lady ပြီးတော့မှ who was 102 years old เนาะအဲ့တော့ဒီမှာကတော့ချွတ်ချက်လေးအနေနဲ့ဒီarticle လေးဖြစ်တဲ့ ann ကိုပြောင်းစရာမလိုဘူး number 1မှာဆိုရင် article ဖြစ်တဲ့ ann ကို th သည်ပြောင်းခဲ့တယ်နောက် number 2မှာလည်းပဲ article ဖြစ်တဲ့ a ကို th သည်ပြောင်းခဲ့တယ်နောက် number 3မှာကတော့နှစ်ခုကလေးက the ဖြစ်ပြီးသားမလို့မပြောင်းတော့ဘူးအခု number 4မှာကလည်းပဲ an old lady လို့ပဲပြန်ရေးမယ်ဟောဘာကြောင့်လဲဆိုတော့ဒီအဖွားကြီးဒီပြောတဲ့သူကျွန်တော်တယောက်တည်းပဲတွေ့ဆုံခဲ့တာဖြစ်တဲ့အတွက်ဒါဒီပြောသူရောနားထောင်နေသူရောနှစ်ယောက်စလုံးမသိတဲ့ old lady ဖြစ်တဲ့အတွက်ဒါဒီတိကျမှုမရှိဘူးပေါ့နော်ဒါကြောင့် ann အတိုင်းပဲထားပေးရမယ်Now number 5 ka the factory closed down last week. Sa yong yi wo pi kae de bat ka pai lai bi. It was built 20 years ago. Lun kae de 2020 law ka ai lakaw wo sa yong wo disaw kae de lo pyo thar de. A lo ni sa daw le ma so yin နံစာကိုရှာပြီးတော့ဖြုတ်မယ်ဆိုတော့ဒီမှာနံစာလေးရဲ့ ITA သူ့ကိုဖြုတ်ခဲ့ရမယ်ဟုတ်ပြီသူ့ရဲ့မူရင်းနံကိုလိုက်ရှာမယ် ITA
၎င်းထူဟာဆိုတာဒီဘာလို့ပြောတာလဲဆိုတော့ the first tree ဆိုရဲစက်ရုံကိုပြောချင်ဖြစ်ပါတယ်အဲ့တော့ဒီ first tree ဆိုရဲနောင်လေးရဲ့နောက်မှာ relative clause လေးကိုထည့်မယ် relative clause လေးကိုထည့်ဖို့အတွက်ဒီဖြုတ်လိုက်တဲ့နံစားလေးကိုကြည့်တဲ့အခါမှာလူမဟုတ်တဲ့အတွက်ဘာရေးမလဲဆိုတော့ WHICH wish တမမဟုတ်ရင် THED ဒါလေးရေးပြရမယ်အဲ့တော့ဒီ wish တမဟုတ်တဲ့နဲ့အစပြုတဲ့ relative clause ကို first tree ရဲ့နောက်ကရမှာထားပြရမယ်အဲ့တော့ the first tree wish was put 20 years ago နောက်ပြီးတော့မှာ close down last week ဆိုပြီးတော့ရေးပြရမှာဖြစ်တယ်နောက်နံပါတ် 6 က the big chart has been stolen ပကြီကားကိုအကိုခံလိုက်ရတယ် it is worth 2 million shares เนาะဒီပကြီကားကဆိုရင် million နဲ့တန်း 2 million တန်ဖို့ရှိတယ်ပေါ့เนาะ 2 million တန်ဖို့ရှိတယ်လို့ပြောထားတယ်အဲ့တော့ပေးထားတယ်ဝကြရီတွေကနေပြီးတော့နန်စားကိုရှာပြီးတော့ဖြုတ်မယ်ဆိုတော့ ITA လေးကနန်စားလိုက်ပြတ်ဖြုတ်လိုက်မယ်ဒါကသူ့ရဲ့မူရင်းနံကဘာကိုပြောတာလဲ ITA ထူဟာ၎င်းဆိုတာဒီ the picture ကိုပြောတာဖြစ်တယ်ဟုတ်ပြီအဲ့တော့ဒါဒီဘာလို့ဒီမူရင်းနံကိုရှာရတယ်လဲဆိုတော့မူရင်းနံရဲ့နောက်ကရက်မှာ relative clause လေးကိုထည့်ရေးမှာဖြစ်တဲ့အတွက်မူရင်းနံကိုရှာပေးရခြင်းဖြစ်တယ်ပြီးတော့မှဒီမူရင်းနံရဲ့အစာဘာသုံးမလဲဒီမှာလဲလူမဟုတ်တဲ့အတွက် wish တို့မဟုတ်ဒါကိုသုံးပြရမှာဖြစ်ပါတယ်အဲ့တော့ဒီ wish တဲ့စားတဲ့ related clause ကိုမူရင်းနံရဲ့နောက်ကရက်မှာထည့်ပေးမယ်ဆိုရင် the picture wish is worth 2 million chess နောက်ပြီးတော့မှ has been stolen ဆိုပြီးတော့ဖြည့်ပေးလို့ရပါတယ်နောက်နံပါတ် 7 က we found a shortကျွန်တော်တို့စိုင်းဒီဇိုင်းကိုတွေ့ခဲ့တယ် it so old records ဒီဆိုင်ရဆိုရင် old records တပြားဟောင်းလေးကိုရောင်းချတယ်ဒီမှာလည်းနံစားလေးကိုလိုက်ရှာပြီးတော့ဖြုတ်မယ်ဆိုတော့ ITA တစ်လုံးနဲ့တွေ့တယ်သူ့ကိုဖြုတ်မယ်ဒီ ITA ရဲ့မူရင်းနံလေးကိုရှာမယ်ဆိုတော့ a shop ဆိုတာလေးပြီးသူ့ရဲ့မူရင်းနံဆိုတာကိုတွေ့ရမယ်အဲ့တော့ဒီ a shop ရဲ့နောက်ကရက်မှာ relative clause လေးကိုကဲ့ရရေးပေးမယ်ဒါကြောင့် relative clause ဖြစ်အောင်လို့ relative pronoun လေးနဲ့စာရေးပေးရမယ်အဲ့တော့ဖြုတ်လိုက်တဲ့ ITA ဒီလူမဟုတ်တဲ့အတွက်ဘာသုံးမလဲဆိုတော့ wish တို့မဟုတ်ဒါကိုသုံးပြရမှာဖြစ်တယ်အဲ့တော့ဒီ wish တဲ့နဲ့စာတဲ့ relative clause ကို shop ပြန်နောက်မှာထည့်ပေးရမယ်အဲ့တော့ဒီမှာလည်းပဲချွန်းချက်လေးအနေနဲ့ a ကိုဒီပြောင်းစရာမလိုတော့ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ကြတော့ဒီဆိုင်ဒီကျွန်တော်တို့ပြောတဲ့သူကျွန်တော်တို့ပဲတွေ့တဲ့ဆိုင်ဖြစ်တယ်။နားထောင်တဲ့သူကအဲ့ဒီဆိုင်ကိုမသိဘူးမမြင်ဘူးပေါ့နော်။ဒါကြောင့်ဒီ shop ကိုဒီတိကျမှုမရှိသေးတဲ့အတွက် a လေးပဲသုံးပြရမှာဖြစ်ပါတယ်။အဲ့တော့ we found a shop ပြီးတော့မှ wish sold old records ပေါ့နော် old records တပြားဟောင်းနေရောင်းနေဆိုင်ကိုတပြားဟောင်းနေရောင်းနေဆိုင်ဒီဇိုင်းကိုကျွန်တော်တို့တွေ့ခဲ့တယ်ဆိုပြီးတော့ဖြည့်ပြရမှာဖြစ်တယ်။နောက်နံပါတ် 8 က The police interrogated a man his son had disappeared လို့ပြောထားတယ်နော်။ရဲတွေကလူတယောက်ကို interrogated ပုံစံစစ်ဆေးခဲ့တယ်သူ့ရဲ့သားက disappear ပျောက်သွားတယ်နော်။အဲ့တော့ဒီမှာဆိုရင်ပေးထားတဲ့ဝါကျတွေကနန်းစားကိုရှာပြီးတော့ဖြုတ်နေဆိုတော့ his လေးကိုတွေ့တယ်ဖြုတ်မယ်အပီအဲ့ဒီ history ဘသူရဲ့မူရင်းနဲ့လဲသူရဲ့မူရင်းနံကဘာလဲဆိုရင် a man ပေါ့နော်လူတယောက်ဟုတ်ပြီအဲ့ဒါဆိုရင်ဒီ related pronoun လေးကို his နေရာမှာအစားထိုးရေးတော့မယ်ပိုင်ဆိုင်မှုကိုပြတာဖြစ်တဲ့အတွက် WHOSE whose ကိုအစားထိုးပြီးတော့ရေးမယ်အဲ့ဒီ whose နဲ့စားတဲ့ related clause လေးကို noun ရဲ့နောက်ကရက်မှာရေးမှာဖြစ်တဲ့အတွက်ဒီနာလေးမှာရေးပြမှာပဲအဲ့တော့ဒီမှာတိကျသွားပြီဖြစ်တယ်။နောက်ပြောတဲ့သူပေါ်ပြောခံရတဲ့သူပေါ်တိတာဖြစ်တဲ့အတွက် a လေးကိုပါပြောင်းမလဲဆိုတော့ the ပြောင်းပေးမယ်။ The police interrogated the man whose son had disappeared.သူတားပြောက်သွားတဲ့လူကြီးကိုရဲတွေကနေစုံစမ်းစစ်ဆေးခဲ့တယ်ဆိုပြီးတော့နံစားလေးကိုပြောင်းလိုက်ပြီးတော့သုံးပေးပါမယ်အဲ့တော့ number 4နဲ့ number 5မှာတော့ relative clause နဲ့အထူးပြုခံရတဲ့နံစားရဲ့ article ကိုပြောင်းလဲခြင်းမရှိဘူးဘာကြောင့်လဲဆိုတော့သူက anywhere ပဲတည်တာဖြစ်တဲ့အတွက်ပြောခံရတဲ့သူများထောင်တဲ့သူတွေတည်တာမဟုတ်တဲ့အတွက်ပြောင်းစရာမလိုဘူးကျန်တဲ့မိဘနံပါတ်တွေမှာတော့ noun related clause နဲ့အထူးပြုခံထားရတဲ့ noun ရဲ့အရှိမှာ definite article ဖြစ်တဲ့ the သည်ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့သူရဲ့ဖြေလေးကိုကြည့်ပါမယ်
ဟုတ်ပြီဒီမှာဆိုရင် number 3ရဲ့ဖြေကဒီမှာ whose ဆိုတဲ့ relative pronoun လေးနဲ့အတူပြထားတယ်အဲ့တော့ whose flat was bagla ဆိုတာဒီ relative clause ဖြစ်တယ် relative clause ဒီ noun ရဲ့သူထူးထူးချင်တဲ့ noun ရဲ့နောက်ကရမှာရှိမယ်နောက် number 4က I met an old lady who was 102 years old ဆိုတာဒီ relative who နဲ့စတာတဲ့ relative clause ဖြစ်တယ်ဒါကိုအထူးပြုချင်တဲ့နောက်ရဲ့နောက်ကရမှာရေးတယ်တိကျမှုမရှိသေးတဲ့အတွက် ANN မဲ့ရေးပြပါမယ်။နောက်နံပါတ်5က The first tree that was built 20 years ago was built 20 years ago ဆိုတာဒီ relative pronoun နဲ့စတာတဲ့ relative clause ဖြစ်တယ်လို့မဟုတ်တော့တဲ့နဲ့အထူးပြုတယ်။နောက်ရဲ့အထူးပြုခံရမယ့်နောက်ရဲ့နောက်ကရမှာရေးတယ်။လွန်ခဲ့တဲ့နှစ်ပေါင်း20ကတိစောက်ခဲ့တဲ့ဆယ်ယောက်အဲ့လိုမှမဟုတ်ဘဲနဲ့ပြီးခဲ့တဲ့အပတ်ကပိတ်သွားတဲ့စက်ရုံကိုဝင်ခဲ့တဲ့နှစ်ပေါင်း20ကတိစောက်ခဲ့တယ်ဆိုပြီးတော့လေကြည့်ပြလို့ရတယ်။ And the message က The picture that is worth 2 million chess. Now 2 million chess တန်ဖိုးရှိတော့ပကြီးကြီးဆိုပြီးတော့ relative pronoun လေးနဲ့သုံးထားတယ်။အဲ့လိုမှမဟုတ်ဘဲနဲ့ The picture that has been stolen ပေါ့နော်အခုခံလိုက်ရတယ်ပကြီးကားက2 million chess တန်ဖိုးရှိတယ်ဆိုပြီးတော့လည်းရေးပြလို့ရပါတယ်။နောက်နံပါတ် 7 က we found a shop that sold old records ဒီတပြားဟောင်းနေရောင်းတဲ့စိုင်တဆိုင်ကိုကျွန်တော်တို့တွေ့ခဲ့တယ်။တပြားဟောင်းနေရောင်းတော့ဆိုတာဒီလူမဟုတ်တဲ့အတွက် that relative pronoun that လေးနဲ့အထူးပြုပြီးတော့ဒါဒီ relative clause ဖြစ်သွားတယ် relative clause ဒီအထူးပြုခြင်းနဲ့နောက်ရဲ့နောက်ကရမှာရေးတယ်။ကျွန်တော်တို့ပဲသိတယ်ပြောတဲ့သူတယောက်ပဲသိတဲ့အတွက် a shop ကို d shop လို့ပြောင်းစရာမလိုဘူး။နောက်နံပါတ် 8 က the police interrogated the man whose ပိုင်ဆိုင်မှုကိုပြတာဖြစ်တဲ့အတွက် whose လေးနဲ့ရေးပေးမယ် whose son had disappeared သူသားပြောက်သွားတဲ့ the man လူကြီးကိုဆိုတော့ဒီလူကြီးကိုလူတိုင်းကသိတာဖြစ်တဲ့အတွက်ပြောတဲ့သူရောနားထောင်တဲ့သူရောသိတာဖြစ်တဲ့အတွက် a ကနေပြီးတော့ d ပြောင်းပေးမယ်ဒါလေးကတော့ relative pronoun လေးနဲ့စာထားတဲ့ relative clause တွေရဲ့သုံးပုံသုံးနည်းလေးဖြစ်ပါတယ်။ relative clause လို့ဘာကြောင့်ခေါ်ပါသလဲဆိုရင် relative pronoun နဲ့စာထားလို့ဖြစ်တယ်။ relative pronoun ဆိုတာဒီသူကဝကျလေးမှာပါတဲ့နံစားတွေရဲ့နေရာမှာလည်းအစားတို့ရေးမယ်။နောက်ဝကျတွေကိုလည်းဆက်သွယ်ပေးတာဖြစ်တယ်။နောက်ဒီ relative pronouns လေးမှာမှနှစ်မျိုးရှိရလို့လည်းပြောခဲ့တယ်။ relative clause ပါနော် defining relative clause ရဲ့ non defining relative clause ရဲ့အဲ့တော့အခုပြောခဲ့တဲ့အခုရေးခဲ့တဲ့လေ့ကျင့်ရရှိဖို့ကတော့ defining လား non defining လားဆိုရင်တော့သူက defining relative clause လေးဖြစ်တယ်သူမှာ comma သုံးစရာမလိုဘူး defining relative clause မှာ comma သုံးစရာမလိုဘူးပြီးတော့အခုရေးတဲ့ relative clause တွေကမပါဘူးဆိုရင်ဝါကြကအသေးပေပြေဆိုမှုရှိမှာမဟုတ်ဘူးပေါ့နော်။ဒါဒီလိုပုံစံလေးတွေကို defining relative clause လို့ခေါ်ခြင်းဖြစ်ပါတယ်။အော်ဒီနေ့အတွက်ကတော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။